င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မြဝတီမြို့နယ်ဒေါနာတောင်ကြီးမှာအသစ်တီစောင့်နေတဲ့ BGF ရဲ့ကြားဖြတ်နေရာအသစ်တွေအရှိန်ဟုန်နဲ့နေချင်းညချင်းကြီးထွားလာနေပြီးတရုတ်တွေနဲ့နိုင်ငံသားတွေကိုစစ်တပ်ကလမ်းကြောင်းကားနဲ့လိုက်ပို့နေပါတယ်။မုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်မှာဂျန်ကော်ပတာ3စီးဆက်ဆန်းလေ့ကျင့်နေချိန်တစည်းပြတ်ကြပြီး2ဦးသေဆုံးတဲ့သတင်းအပါအဝင်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ကရင်ပြည်နယ်မြဝတီမြို့နယ်ဒေါနာတောင်ကြီးမှာအသစ်တီစောင့်နေတဲ့ BGF ရဲ့ကြားဖြတ်နေရာအသစ်ကိုတရုတ်တွေနဲ့နိုင်ငံသားတွေရွှေ့ပြောင်းရမှာစစ်တပ်ကလမ်းကြောင်းကားတွေနဲ့ပို့ပေးနေတယ်လို့အဲ့ဒီမျိုးသစ်မှာရောက်ရှိနေတဲ့ကြားဖြတ်အလုပ်သမားတွေနဲ့ကရင်စေးသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်စစ်တပ်လက်အောက်ခံ BGF တွေကဒေါနာတောင်ကြီးမှာကြားဖြတ်မျိုးသစ်တွေကိုဇက်တိုက်တီစောင့်နေရမှာစစ်တပ်ကသူတို့ရဲ့ဂိတ်တွေကနေတဆင့်တရုတ်တွေနဲ့နိုင်ငံသားတွေကိုဒေါနာတောင်ကြီးကိုပို့ဆောင်ပေးနေတယ်လို့သိရပါတယ်။ဒါအပြင်တရုတ်တွေအားလုံးမှာရှမ်းပြည်နယ်မှတ်ပုံတင်ဖြစ်တဲ့73မြင်းဆောင်မှတ်ပုံတင်တွေအားလုံးပါဝင်ပြီးဂိတ်တွေကိုဖြတ်တော့လဲတက်ကဖြတ်ခွင့်ပေးတယ်လို့ကရင်စေးသတင်းမြစ်ကပြောပါတယ်။ကရင်ပြည်နယ်မြဝတီမြို့နယ်ဒေါနာတောင်ကြီးတိကတိကြီးရွာနယ်ပတ်ဝန်းကျင်မှာကြားဖြတ်အဆောက်အုံတွေကိုရပ်ပိုင်းအတွင်းအရှိန်ဟုန်နဲ့တည်ဆောက်နေပြီးစစ်တပ်လက်အောက်ခံ BGF ရဲ့ဗိုလ်တင်ဝင်းက KK Ford နဲ့ရွှေကုတ်ကိုကတရုတ်တထေးတွေနဲ့အရေးပါတဲ့ကြားဖြတ်လုပ်သားတွေကိုရွှေ့ပြောင်းပေးနေတယ်လို့သိရပါတယ်။ထိုင်းမြန်မာနယ်စပ် KK Ford နဲ့ရွှေကုတ်ကိုကြားဖြတ်ဝင်းတွေကိုစစ်တပ်ကဝင်ရောက်စီးနင်းဖမ်းဆီးလာပြီးတဲ့နောက်အဲ့ဒီနေရာတွေကအရေးပါတဲ့တရုတ်တထေးတွေအရေးပါတဲ့ကြားဖြတ်ငွေလိမ်ဂိုင်းကောင်းဆောင်တွေကိုဒေါနာတောင်ကြီးတိကတိကြီးရွာကို BGF အကူအညီနဲ့ရွှေ့ပြောင်းနေကြပါတယ်။ဒေါနာတောင်ကြီးမှာကြားဖြတ်အဆောက်အဝင်းတွေရပ်ပိုင်းအတွင်းအကြီးအကျယ်ထပ်မံဆောက်လုပ်ပေါ်ပေါက်နေတဲ့ပြင်လက်ရှိကြားဖြတ်အဆောက်အုံတွေကိုအဓိကတာဝန်ယူတည်ဆောက်နေသူကတော့ BGF တပ်ဖွဲ့ကဗိုလ်တင်ဝင်းဖြစ်တယ်လို့သိရပါတယ်။လက်ရှိမှာရေလျှက်စစ်မီနဲ့အင်တာနက်လိုင်းတွေကိုတွေ့တန်းနေပြီးမြေပြင်မှာလည်းလမ်းတွေဖောက်လုပ်နေတဲ့ပြင်အဆောက်အုံတစ်တွေကိုလည်းအမြန်ဆုံးတည်ဆောက်နေကြပါတယ်။အဲ့ဒီကြားဖြတ်နေရာတစ်မှာကလူထောင်ကြီးရှိတဲ့အပြင်ကုံစုံဆိုင်တွေ KTV တွေနဲ့ပြည်သက်စာယုံတွေလည်းဖွင့်နေပြီးလုပ်ငန်းတွေပြန်စနေပြီလို့အဲ့ဒီကြားဖြတ်နေရာတစ်မှာရောက်ရှိနေတဲ့ကရင်အလုပ်သမားတအုပ်ကရှင်းပြပါတယ်။လက်တလောတိကတိကြီးရွာနဲ့ဖားကလူကြီးရွာမှာကြားဖြတ်အဆောက်အုံတိုးချက်အလုံး20ကျော်ရှိပြီးမူလအဆောက်အုံတွေနဲ့ပေါင်းလိုက်ရင်တော့အနည်းဆုံးအဆောက်အုံပေါင်း50ကျော်ရှိလာပါတယ်။အဲ့ဒီကြားဖြတ်အဆောက်အုံတစ်တွေကိုအလင်းမြန်ဆောက်လုပ်နေသူတွေကလည်းတရုတ်တွေပဲဖြစ်ပါတယ်။စစ်တပ်လက်အောက်ခံ BGF ဗိုလ်တင်ဝင်းအဖွဲ့ကတော့ကြားဖြတ်တရုတ်တွေအတွက်မြဝတီမြို့နယ်ရွှေကုတ်ကအမျိုးသမီးတွေကိုလာရောက်ခေါ်ယူပြီးကာရာအိုကေနဲ့အနှိတ်ခံပြည့်စစာယုံတွေပါဖွင့်ပေးထားပါတယ်။အဲ့ဒီကြားဖြတ်အဆောက်အုံတွေဆောက်လုပ်နေတာကိုစစ်တပ်ကလည်းသိရှိထားပြီးလိုအပ်တဲ့ဘီလက်မြေနဲ့အဆောက်လုပ်ရေးပစ္စည်းတွေကိုစစ်တပ်ရဲ့ခွင့်ပြုချက်နဲ့ဖန်ဘက်ကနေတည်ယူနေတယ်လို့သိရပါတယ်။အဲ့ဒီနေရာဝင်ရောက်ခွင့်ကိုလုံခြုံရေးအထူးတင်းကျပ်ထားပြီးဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးခွင့်လုံးဝမပေးဘဲအဲ့ဒီနေရာတွေကတရုတ်တွေကိုလည်းနေထိုင်ခွင့်စီစစ်ရေးလက်မှတ်တွေထုတ်ပေးနေရလို့လည်းသိရပါသေးရဲ့ရှင်။စကိုင်းတိုင်းဘက်ကသတင်းတွေကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်မှာဂျန်ကော်ပတာ3စီးဆက်ဆန်းလေ့ကျင့်နေချိန်တစည်းပြတ်ကြပြီး2ဦးသေဆုံးခဲ့တယ်လို့မုံရွာ Revolution ရဲ့တာဝန်ရှိသူတဦးနဲ့ဒေသခံပြည်သူတွေရဲ့ရန်ကုန်ခေတ်သစ်ကိုပြောပြချက်အရသိရပါတယ်။မနေ့ကဒီဇင်ဘာလ23ရက်နေ့ညနေ9:40မိနစ်ခန့်မှာမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်ကိုမိထီလာရှမ်းတဲလေတက်ကနေရောက်ရှိလာတဲ့ဂျန်ကော်ပတာ3စီးကိုဆက်ဆန်းလေ့ကျင့်နေချိန်တစည်းပြတ်ကျခဲ့တာကြောင့်မောင်းနေသူစစ်သား2ဦးသေဆုံးခဲ့ပြီးအကြမ်းဖက်စစ်သားတွေကဂျန်ကော်ပတာပြတ်ကျသွားတဲ့နေရာကိုအင်အားအလုံးရင်းနဲ့ရောက်လာပြီးရှင်းလင်းရေးလှုပ်ဆောင်သွားကြတယ်လို့မုံရွာ Revolution ရဲ့တာဝန်ရှိသူကပြောပါတယ်။အခုလိုမျိုးပဲနိုဝင်ဘာလ6ရက်နေ့ကလည်းဖြူမြို့နယ်ဗရက်ခင်ရွာနဲ့တကွန်တိုင်ရွာကြားမှာအကြမ်းဖက်စစ်တပ်ရဲ့ဂျန်ကော်ပတာတစည်းပြတ်ကျခဲ့ပြီးမောင်းနေသူစစ်သား2ဦးသေဆုံးခဲ့ပါသေးရဲ့ရှင်။စကိုင်းတိုင်းဘက်ကိုဆက်ကြည့်အောင်ပါစကိုင်းတိုင်းမုံရွာမြို့နယ်ချင်းတွင်းမြစ်ကြောင်းတိုင်းလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးစုံစင်းလာတဲ့အကြမ်းဖက်စစ်တပ်ရဲ့အမြန်ရည်ရင်တစည်းကိုတိုက်ခိုက်ခဲ့တာကြောင့်စစ်သားတွေထိခိုက်မှုရှိတယ်လို့ချင်းတွင်းတိုင်းနဲ့မှပြည်သူ့ကာကွယ်ရေးတပ်ဖွဲ့စလင်းကြီးကောင်းဆောင်ကိုပိုက်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလ4ရက်နေ့နေ့လယ်3:36မိနစ်ခန့်မှာမုံရွာမြို့အုံးပိန်စိတ်ကမ်းကနေချင်းတွင်းမြစ်ကြောင်းတိုင်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ကစုံစင်းလာတဲ့အကြမ်းဖက်စစ်တပ်ရဲ့အမြန်ရည်ရင်တစည်းကိုတော်လိုင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်ကထိခိုက်မှုရှိပေမဲ့လည်းအရေးအတွက်ကိုတော့အတည်ပြုနိုင်တာတော့မရှိသေးပါဘူး။အဲ့လိုတိုက်ခိုက်မှုဟာမိနစ်30လောက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်တော်လိုင်းရဲဘော်တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်လို့ချင်းတွင်းတိုင်းတိုင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့စလင်းကြီးကောင်းဆောင်ကိုပိုက်ကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကိုချင်းတွင်းတိုင်းတိုင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့အတူတောင်ပန်းနေအထူးပျောက်ကြားတပ်ဖွဲ့တန်လာဝတီ Defense Team တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်။မန္တလေးတိုင်းဘက်ကသတင်းကိုကြည့်အောင်ပါ
မန္တလေးတိုင်းမြင်းကျန်မြို့နယ်မှာရှိတဲ့နန်းမြင့်တောင်တိုးဂိတ်မှာအထိုင်ကျတပ်ဆွဲထားတဲ့စစ်တပ်ကကြီးရွာတွေကိုတိုက်ပွဲမဖြစ်ပွားဘဲလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ပြည်သူတအုပ်သေဆုံးခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကမြင်းကျန်မြို့နယ်မှာရှိတဲ့နန်းမြင့်တောင်တိုးဂိတ်မှာထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကကြီးရွာတွေကိုတိုက်ပွဲမဖြစ်ပွားဘဲလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ကြောက်တန်းရွာကအသက်62နှစ်အရွယ်အမျိုးသမီးသေဆုံးကကြောက်တန်းရွာကနေတလုံးလဲပျက်စီးခဲ့ရပါသေးတယ်။ဒါအပြင်နန်းမြင့်တောင်တိုးဂိတ်မှာထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီအင်အားကခန့်မှန်းကြီး90အထက်မှာရှိပေမဲ့မြို့နယ်မဝေးတော့အင်အားကခန့်မှန်းလို့မရဘူးလို့ဒေသခံပြည်သူတို့ကပြောပါရယ်။အခုလိုမျိုးပဲမနေ့ကဒီဇင်ဘာလ23ရက်နေ့နေ့လယ်တနာရီခန့်မှာစကိုင်းတိုင်းတပည့်ရင်းမြို့နယ်အနောက်ချမ်းမှာရှိတဲ့ကြေးရွာတွေကိုမုံရွာမြို့နာမခါကနေတက်လာတဲ့အကြမ်းဖက်စစ်တပ်ကတိုက်ပွဲမဖြစ်ပွားဘဲဂျန်ကော်ပတာ2စီးနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့တပည့်ရင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ထုတ်ပြန်ချက်နဲ့ဒေသခံပြည်သူတွေရဲ့ရန်ကုန်ခေတ်သစ်ကိုပြောပြချက်အရသိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းပြည်သူတွေထိခိုက်မှုအခြေအနေကိုအတည်ပြုနိုင်တာတော့မရှိသေးပဲလက်ရှိချိန်မှာကြေးရွာနေပြည်သူတွေကဘီလို့ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ကတပင်းရင်းမြို့နယ်တွေကိုလေကြောင်းတိုက်ခိုက်တာတွေဇက်တိုက်ကိုလှုပ်ဆောင်နေတယ်လို့ဒေသခံပြည်သူတအုပ်ကပြောပါရယ်။အဲ့ဒီအပြင်ဒီဇင်ဘာလ9ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ကတပင်းရင်းမြို့နယ်မရကန်ကြီးရွာလက်ဖေးဆိုင်မှာစီးကိန်းပြိုင်ပွဲအဖြစ်မြန်မာအမျိုးသမီးဘောလုံးအသင်းနဲ့ဖိလစ်ပင်းအမျိုးသမီးဘောလုံးအသင်းတို့ရဲ့ရှင်ပြိုင်ကစားတဲ့ပွဲကိုပြန်လည်ပြသနေတာကြောင့်ပြည်သူတွေကဝိုင်းဝန်းကြည့်ရှုနေချိန်ဘုံနှလုံးကျဲချခဲ့တာကြောင့်ပြည်သူ18ယောက်သေဆုံးခဲ့ရပါသေးရဲ့ရှင်။မကွေးတိုင်းဘက်မှာတော့မကွေးတိုင်းပခုတ်ကူမြို့နယ်ကံမမြို့ပေါ်မှာတိုက်ပွဲဖြစ်ပွားနေပြီးပြည်သူတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ပေါင်းမြို့နယ်ပြည်သူ့လုံခြုံရေးဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဒီဇင်ဘာလ23ရက်နေ့မနက်ပိုင်းကပခုတ်ကူမြို့ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကံမမြို့လေကောင်ဗိုလ်ချုပ်ကျေးရုပ်အနီးရောက်မှာပဲပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့တာပါ။ဒါအပြင်ကျန်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ရည်ရွယ်ချက်ရှိရှိပစ်ခတ်နေမှုကြောင့်ကံမမြို့ပေါ်ကပြည်သူတချို့ထိခိုက်ဒဏ်ရာရရှိကအများအပြားထွက်ပြေးတိမ်းရှောင်နေရပါတယ်။ဒါကြောင့်မိဘပြည်သူတွေအနေနဲ့ကံမမြို့ပေါ်ကိုခီးမသွားကြဖို့နဲ့လုံခြုံတဲ့နေရာမှာရှောင်ရှားနေထိုင်ကြဖို့ကိုပေါင်းမြို့နယ်ပြည်သူ့လုံခြုံရေးဖွဲ့ရဲ့တာဝန်ရှိသူတို့ကတိုက်တွန်းအသိပေးထားပါသေးတယ်။အဲဒီလိုမျိုးပဲပေါင်းမြို့နယ်ကပ္ပစ24ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကလည်းကျွန်းတိုင်းကျေးရွာအနီးကိုရောက်ရှိနေပြီးအသေးခံ drone တွေအသုံးပြုကတိုက်ခိုက်နေပါသေးတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်နေပြီးစစ်သား9ဦးထပ်မံနင်းမိုက်ထီကအပြင်းထန်ဒဏ်ရာရသွားတယ်လို့မြိုင်ဘက်ကဖကထုတ်ပြန်ထားပါတယ်။ဒါအပြင်အကြမ်းဖက်စစ်သားတွေကကျွန်းတိုင်းရွာနဲ့အခြားရွာတွေကစစ်ဆောင်ပြည်သူတွေရဲ့စားနပ်ရိက္ခာတွေဒဏ်ရာရစစ်သားတွေကိုပြင်းမရွာနဲ့ချောင်းကူရွာတွေကပြည်သူပိုင်းနွားလဲတွေကိုစင့်ခေါ်ပြီးတည်ဆောင်နေရလို့လည်းသိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာဒီဇင်ဘာလ9ရက်နေ့ကပေါင်းမြို့နယ်ကပ္ပစ24ကနေထွက်လာခဲ့တာဖြစ်ပြီးရှေဘုံသာပြူစောတိရွာကနေသစဉ်ချောင်းဝကြီးရွာကိုဖျက်ကဝက်ပုတ်ကြီးရွာတွေကိုဝင်ရောက်လာခဲ့ပြီးတဲ့နောက်ချောင်းကူရွာပြင်းမရွာတို့မှာရှိတဲ့အမျိုးသားတွေမှန်သမျှကိုစင့်ခေါ်ပြီးသူတို့သွားလာမဲ့လမ်းတွေကိုဖောက်လုပ်ခိုင်းခဲ့ပါသေးတယ်။အဲ့ဒီအပြင်ပေါင်းမြို့နယ်အတွင်းတိုက်ပွဲတွေဖြစ်ပွားနေချိန်ဒီဇင်ဘာလ17ရက်နေ့ကစစ်တပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ပါတယ်။ဒါအပြင်ဒီဇင်ဘာလ14ရက်နေ့မှာတော့ပေါင်းမြို့နယ်ဝက်ပုတ်ကြီးရွာကိုစစ်တပ်ကဝင်ရောက်တပ်ဆွဲခဲ့ပြီးအဲ့ဒီစစ်ကြောင်းကစစ်မှုထမ်းတပ်သားတအုပ်လက်နက်ခဲယမ်းတွေနဲ့အတူထွက်ပြေးလာပြီးအလင်းဝင်လာခဲ့ပါတယ်။အဲ့ဒီလိုအလင်းဝင်ရောက်ခဲ့သူမှာအေယာဝတီတိုင်းဒေသရဲမြို့နယ်ကဇင်ဝင်းထက်ဖြစ်ပြီးစစ်မှုထမ်းအပတ်စဉ်လေးပင်လောင်းမြို့မှာတက်ရောက်ကတမ69မှာတာဝန်ထမ်းဆောင်နေသူဖြစ်ပြီးသူစီကနေ MA4 မျိုးစားတနက်တလက်ကြီးပေါက်4ပေါက်နဲ့ကြီး92တောင်းတို့ကိုမြိုင်ပကဖပေါက်ပကဖမကွေး PDF တပ်တော်ကတင်စီရရှိခဲ့လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံသားအယောက်3500ကိုထိုင်းကမြန်မာစစ်တပ်နဲ့ပူးပေါင်းပြီးအာရမပြန်ပို့မှုလူကုန်ကူးမှုကျူးလွန်နေတယ်လို့ Fortify Rights ကဒီဇင်ဘာလ12ရက်နေ့မှာအစီရင်ခံစာထုတ်ပြန်ပြောဆိုလိုက်ပါတယ်။2024ခုနှစ်ဖေဖော်ဝါရီလကနေ2025ခုနှစ်နိုဝင်ဘာလအတွင်းထိုင်းအာဏာပိုင်တွေကမြန်မာစစ်တပ်နဲ့ပူးပေါင်းပြီးရနောင်ကော့တောင်းနယ်စပ်ဂိတ်ကနေတဆင့်မြန်မာနိုင်ငံသားအယောက်3500ကိုအတင်းအဓမ္မပြန်ပို့ခဲ့တာကြောင့်ထိုင်းဥပဒေနဲ့နိုင်ငံတကာဥပဒေတွေအရညှဉ်းပန်းနှိပ်စက်မှုအတင်းအဓမ္မပြန်လွှဲပြောင်းပေးမှုတွေကိုလူကုန်ကူးမှုဖြစ်သတ်မှတ်နိုင်တယ်လို့ Fortify Rights ကပြောပါတယ်။အဲ့လိုအတင်းကျပ်ပြန်လည်ပို့ဆောင်ခံရသူတွေကအမျိုးသားတွေမှာအကြမ်းဖက်မြန်မာစစ်တပ်ရဲ့အတင်းအဓမ္မစစ်မှုထမ်းဖို့ချင်းချောက်ဖမ်းဆီးခံရတယ်လို့ Fortify Rights ကထောက်ပြထားပါတယ်။ထိုင်းနိုင်ငံအနေနဲ့မြန်မာအာဏာသိမ်းစစ်အုပ်စုနဲ့တရားမဝင်ပူးပေါင်းဆောင်ရွက်နေမှုတွေကိုချက်ချင်းရပ်တန့်တင်ပြီးတာဝန်ယူတာဝန်ခံမှုရှိတဲ့ရန်တရားတစ်ခုကိုဖော်ဆောင်တဲ့အပြင်မြန်မာနိုင်ငံသားတွေကိုအတင်းအဓမ္မပြန်ပို့တာနဲ့ညှဉ်းပန်းနှိပ်စက်တာလူကုန်ကူးခံရတာတွေကနေကာကွယ်ပေးသင့်တယ်လို့ Fortify Rights ကဆက်လက်ထောက်ပြထားပါတယ်။ထိုင်းနိုင်ငံကမြန်မာနိုင်ငံသားတွေရောက်ရှိနေထိုင်မှုကိုတရားဝင်စာရင်းသွင်းခွင့်ပြုပြီးအခြေခံအခွင့်အရေးအကာအကွယ်တွေရရှိနိုင်မဲ့ထိရောက်တဲ့ခိုလုံခွင့်ကိုမဖြစ်မနေထူထောင်သင့်တယ်လို့ Fortify Rights အဖွဲ့ကအကြံပြုထားပါသေးရဲ့ရှင်။
အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ထိုင်းနိုင်ငံဘန်ကောက်မြို့အုတ်ထုပ်စက်ရုံကတရားဝင်မြန်မာအလုပ်သမားအယောက်200ကျော်ရဲ့အလုပ်လုပ်ခွင့်တက်တန်းတိုးကထိုင်းဘတ်2တန်းကျော်ကိုမြန်မာပွဲစားတအုပ်ကလိမ်လည်ထွက်ပြေးသွားပြီးတက်တန်းတိုးကလိမ်လည်ခံရတဲ့အလုပ်သမားတွေအထောက်အထားပြန်လည်ရရှိဖို့ကိုကူညီဆောင်ရွက်ပေးနေရတယ်လို့ MHAC မဟာမိတ်အဖွဲ့ရဲ့ AAC ကိုရဲမင်းကရန်ကုန်ခေတ်သစ်ကိုပြောပါရယ်အဲ့လိုလိမ်လည်ခံရမှုအတွက်အလုပ်သမားတွေကအလုပ်ရုံမှာစုဝေးပြီးဆန္ဒထုတ်ဖော်တောင်းဆိုနေကြကသူတို့ရဲ့ CI စာအုပ်နဲ့ passport စာအုပ်တွေကိုလည်းထိုင်း passport ရုံးကတင်စီထားမှုအတွက်လည်းပြန်လည်ရရှိအောင်တောင်းဆိုတဲ့လုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီအလုပ်သမားတွေအယောက်200ကျော်တွေကမှအယောက်90လောက်ပဲစည်ရင်းဝင်ပြီးကျန်တဲ့အလုပ်သမားတွေကပွဲစားလိမ်သွားတဲ့အတွက်လူဟောင်းစည်ရင်းထဲမှာမဝင်တော့တာကြောင့် black ဖြစ်သွားတဲ့ပုံစံမျိုးဖြစ်သွားတယ်လို့ AAC ကိုရဲမင်းကပြောပါတယ်။ဒါကြောင့်အလုပ်သမားတွေရဲ့အခြေအနေကိုသက်ဆိုင်ရာစဝတီကန်ရုံးကိုသတင်းပို့ပြီးတော့စက်ရုံရဲ့အခြေအနေကိုဝင်ရောက်စစ်ဆေးဖို့သတင်းပို့ထားတယ်လို့ AAC ကိုရဲမင်းကဆက်လက်ပြောပါရယ်အလုပ်သမားတွေကတအုပ်ကိုဘတ်9000ဝန်းကျင်ပေးသွင်းထားကြရပြီးလူ200ကျော်ဖြစ်တဲ့အတွက်ကြောင့်မြန်မာပွဲစားကဘတ်2တန်းကျော်လိမ်ပြေးသွားတယ်လို့လည်းသိရပါရယ်အဲ့လိုငွေကြေးလိမ်လည်မှုအတွက်ထိုင်း passport ရုံးမှာလည်းမြန်မာအလုပ်သမားတွေကစုဝေးပြီးဆန္ဒထုတ်ဖော်ကြခဲ့တယ်လို့သိရပါရယ်ထိုင်းနိုင်ငံမှာအခုဒီဇင်ဘာလအတွင်းတရားမဝင်နိုင်ငံသားအလုပ်သမားတွေကိုထိုင်းအစိုးရကမှတ်ပုံတင်ခွင့်15ရက်ပေးထားပြီးအလုပ်သမားတွေအတွက်အလုပ်လုပ်ခွင့်မှတ်ပုံတင်မှုအတွက်အလိမ်အညာများစွာလည်းပေါ်ပေါက်နေတယ်လို့ထိုင်းရောက်မြန်မာအလုပ်သမားတွေစီကနေစုံစမ်းသိရှိရပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။